ချီယာဒီကိုလက်ဆောင်ပေးချယ်ရီယူရဲ့နိုင်လေးဗလန်တိုင်းမှာကိုချီယာတဲ့သူတွေကိုနိုင်လေးလက်ဆောင်ပေးဖို့ပေဝိုင်လက်တရက်နေ့ကနေ14ရက်နေ့ထိညမာတပီလုံးမှာရှိတဲ့ချယ်ရီယူဝက်စ်ဂယ်လရီချယ်ရီယူပရီးမီးယားဆိုင်တွေအပြင်တိုင်းစကွဲဖက်ရှင်ဝက်စ်ဂယ်လရီအလက်ဇန်ဒါခရစ်တီကိုစက်စတိုးနဲ့ဂျီရှော့ရှိုးရုံးနဲ့အားလုံးမှာပါကိုအကြိုက်ဆုံးနိုင်တွေကိုစက်လေးရာခိုင်နှုန်းဒစ
ောက်လှမ်းရဲဖို့ဖိတ်ခေါ်ပါတယ်